နေင္ကနသုဒ္ဓံပနာဟုသောကာထာကာရဘကေနဗာတိတံသာဝတိယမန္တေသမဟုလေဘေကုအာရဘာအာယသမတာသာရိဗုဒ္ဓထေရေနဓမ္မတိနာပတိနာဗာတိတံအနေင္ကနမြည်သောသုဒ္ဓံတရားဒေသနာတော်ကိုအဘေရဒေသနာ၏အဘေပုဂ္ဂိုလ်ကအကြောင်းပြု၍အဘေပုဂ္ဂိုလ်ကဟောကြားထားခဲ့ပါသနည်းငါရှင်အနေင္ကနသုဒ္ဓံဒေသနာတော်မြတ်ကိုသာဝတိပြည်အယဝေများစွာသောဉာဏ်တို့ကိုအကြောင်းပြု၍တရားစစ်သူကြီးဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူမြတ်သည်မိမိ၏တန်တံဝေအလိုဆိုဣစ္ဆာဝဆရထိုအလိုဆိုကြောင့်ဖြစ်သောအမျက်ဒေါသနှလုံးမသားရခြင်းဒေါမနတာတရားတို့ရှိသည်ကိုရှိသည်ဟုသိသောပုဂ္ဂိုလ်ရှိသည်ကိုရှိမှန်းမသိသောပုဂ္ဂိုလ်ထိုမင်းထိုယုံမှသောအင်္ဂနာတရားတို့မိမိတန်တံဝယ်မရှိသည်ကိုမရှိဟုသိသောပုဂ္ဂိုလ်မိမိတန်တံဝယ်မရှိသည်ကိုရှိ၏ဟုမရှိဟုမသိသောပုဂ္ဂိုလ်ဤပုဂ္ဂိုလ်လေးစားကိုအဥထား၍အရှင်သာရိပုတ္တရာမထေရသူမြတ်သည်ထိုအနင်္ဂနသုတ်တံဒေသနာတော်မြတ်ကိုဟောကြားတော်မူအပ်ပါသည်အရှင်ဘုရား